စာပေရှိသူများအားလုံးပဲသာယာပြရှင်သောနေ့တိလီပိုင်ဆိုင်နေပါစေလို့ဥစွာဆုတောင်းပေးပါတယ်။ဒီနေ့မြောက်ပြီးမယ်ကျောင်းရလေးကတော့မြတ်စွာဘုရားရှင်ဤမဟာပုရိသလက္ခဏာတော်ကြီး32ပါးကြောင့်ပဲဖြစ်ပါတယ်။နံပါတ်1ရွှေချီနှင်းအပြင်ကဲ့သို့ညီညွတ်သောခြေဘွားတော်။နံပါတ်2တထောင်သောအကန့်အကွက်နှင့်တကွလက္ခဏာတော်အပေါင်းအပြည့်ရှိသောခြေဖွားတော်နံပါတ်3ခြေကိုလေးပုံပုံ၍တပုံများလောက်ရှည်သွဲပြီးဖြူသောဖနှောင့်တော်နံပါတ်4မြောင်မင်းဤခြေချောင်းလက်ချောင်းကဲ့သို့အရင်မှအဖျားတိုင်းတွယ်ပြောင်းလျက်တင့်တယ်ရှည်သွဲသောလက်ချောင်းတော်နံပါတ်5အကျဉ်းတရားဖက်အပ်သောဝါခွန်ဆိုင်ကဲ့သို့တသားရီတူမြစွာနူးညံ့သောခြေဖွားတော်လက်ဖွားတော်ရှိခြင်းနံပါတ်6ခြေချောင်းတော်လက်မတော်မှတပါလက်ချောင်းတော်၄ခုစီတညီတညို့ထဲရှိသည့်ဖြစ်၍နှစ်သက်အံ့ဝယ်လွန်တင့်တယ်သောခြေချောင်းလက်ချောင်းရှိတော်မူခြင်းနံပါတ်7ဖမိုးတော်မှအထက်သို့လက်လေးတည့်တက်၍မြင်သောဖမျက်တော်နံပါတ်8အီနီမီသောသားကောင်ဤမြင်ကောင်းကဲ့သို့ချောပြည့်လုံလောင်အောင်သောတလုံးမြင်ကောင်းရှိတော်မူခြင်းနံပါတ်9ကိုယ်တော်ကိုမကိုင်းမညွတ်မူ၍ပစိဒုနှစ်ဖက်ရောက်သောလက်တော်နှစ်ဖက်ရှိခြင်းနံပါတ်10အိမ်ဖြင့်ဖုံးလွှမ်းအပ်သောယောက်ျားမြတ်နမိတ်ရှိတော်မူခြင်းနံပါတ်7ဇံဘူရိရွှေစင်ကဲ့သို့ပြည့်ပြည့်ဝါဝင်သောအစင်းအည်မြတ်နှင့်ပြည့်စုံခြင်းနံပါတ်7ကိုယ်ညင်းတင်းတိတ်ဝတ်ချံမဲ့မဲစသောအညစ်အကြေးမရှိတန်ရှင်းစင်ကြယ်သောအသားရည်ရှိခြင်းနံပါတ်7မွေးညင်းတွင်တွင်၌ဝိညာဉ်တော်တပင်စီသာပေါက်ရောက်ခြင်းနံပါတ်14တုံးငိန်လက်ရာရေးလဲသည်ဤအဆုံး၌တင့်တယ်တော်မူသောရွှေမျက်နှာတော်ကိုရှုမြော်ပြီးတကယ်သို့အထက်ညွတ်သောဝိညာဉ်တော်နံပါတ်15ဗြဟ္မာမင်းကိုကဲ့သို့ခါပစိဒူသုံးပါးသောအရတု၌မကိုင်းမညွတ်ချောင်းမဲ့သောကိုယ်တော်မစ္စတာလေဂိုလဖမိုးနှစ်ဖက်ပခုံးစွန်းနှစ်ဖက်ခြေဖမိုးနှစ်ဖက်ခုနှစ်ပါးသောအရတု၌ပြည့်ဖြူသောအသားတော်ရှိခြင်းနမစ္စခွန်ချင်းတိမင်းဤရှေ့ထက်ဝက်သောကိုယ်ကဲ့သို့ပြည့်ဖြူကြီးမားခန့်ညာသောကိုယ်တော်မစ္စရှေလက်ပြင်တော်နှစ်ဖက်နောက်အလဲတော်ပြင်သည်ဂျိုင်းနေခြင်းမရှိတကယ်ရင်ညီညွတ်စွာတည်သောအသားအလွာသည်ခါတော်မှဆ၍လေဂုတ်တော်တိုင်ဖုံးလွှမ်းခြင်းနမစ္စကိုအရက်တော်နှင့်အလံတော်ညီမြသဖြင့်ပညာပင်အဝန်းကဲ့သို့ဝိုင်းဝန်းတော်မူသောဇူပကာယတော်နမ20ရွှေမယိုးစီကိုထောင်၍ထားသကဲ့သို့တပြေးတည်းစီလုံးညီညွတ်သောလေတော်ရှိခြင်းနံပါတ်7အနေငယ်ခမ်းမြနှမ်းစီမြအရာသာကိုတုံးဆောင်မိဝဲသောအခါတကိုယ်လုံးပြန့်နှံ့တည်နိုင်အောင်ဆောင်နိုင်သောအကျိုးများရှိခြင်းနံပါတ်20ချင်းတိမင်းဤမေးကဲ့သို့သောမေးတော်ရှိခြင်းနံပါတ်23သွားတော်40အစီငါရှိတော်မူခြင်းနံပါတ်24ညီညွတ်သောသွားတော်ရှိတော်မူခြင်း25. မကျဲမကွာစေးအပ်သောသွားတော်ရှိခြင်းနံပါတ်26ရှူစင်သောဆွေတော်၄ခုရှိခြင်းနံပါတ်29ရှည်လျားကျယ်ပြန့်သောရှာတော်ရှိခြင်းနံပါတ်28ဗြဟ္မာမင်း၏အတန်ကဲ့သို့သောအတန်တော်ရှိခြင်းနံပါတ်29အလွန်ညိုဝင်းသည့်မျက်လုံးတော်ရှိခြင်း
30ဝိဇာနောတငေဤမြတ်တော်မွေးကဲ့သို့အလွန်နူးညံ့သောမြတ်တော်မွေးတော်ရှိခြင်း31မျက်မှောင်တော်နှစ်ခုအကြား၌အုံနှလုံးမွေးရှင်တော်ပေါက်ခြင်း32လက်ရတော်နဗန်စွန်းမှလက်ဝဲတော်နဗန်စွန်းအထိတက်သောနှစ်ခုသင်္ကြန်တော်ရှိခြင်းတို့ပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကိုသဘောကျတဲ့ဆိုရင်like and subscribe နဲ့ခဲ့ပြီးဖို့တိုက်ရိုက်ခံပါရစေ။နောက်ဗီဒီယိုတွေမှာပြန်ဆုံတွေ့ကြပါမယ်။